Facebook media မှာပြန်လည်ကြိုဆိုလိုက်ပါတယ်။ယခုပြောကြားပေးတဲ့အကြောင်းအရာလေးကတော့မကြာခဏခေါင်းကိုက်လေးရှိတာဒီအချက်တွေကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။တစ်လတစ်ခါနှစ်လတစ်ခါလောက်ခေါင်းကိုက်ဖြားနာတာဟာစာဖွဲ့နေစရာမလိုပေမဲ့တပတ်ကိုတစ်ခါနှစ်ခါလောက်ပုံမှန်ခေါင်းကိုက်နေတတ်တယ်ဆိုရင်တော့ဘာလို့အဲ့ဒီလိုဖြစ်ရလဲဆိုတာတွေးတောဖို့တော့လိုနေပါပြီနော်။သူကတော့ခေါင်းကိုက်ဝေဒနာမခံစားရခင်အလဲအောင်ဆူဆူမြင်လိုက်ရတဲ့လူမျက်နှာလက်နဲ့ခြေထောက်တွေထုံကျင်လာတာမျိုးကြုံတွေ့ရလေရှိပါတယ်။တချို့ကြတော့လေခန္ဓာကိုယ်တွေအစိတ်ပိုင်းတွေနေမကောင်းလို့စိတ်ပိုင်းဆိုင်ရာနေမကောင်းလို့စတဲ့အကြောင်းအရာတွေရနေတဲ့စေခေါင်းကိုက်ဝေဒနာကိုခံစားလာရတာပဲဖြစ်ပါတယ်။သိနေနဲ့မကြာခဏခေါင်းကိုက်ဝေဒနာခံစားနေရပြီဆိုရင်တော့ဒီချက်တွေကိုသိထားသိနေပါပြီ။စိတ်ဖြစ်စည်းမှုတွေများခြင်းစိတ်ဖြစ်စည်းမှုတွေများနေတာကလည်းခေါင်းကိုက်စေပါတယ်။ဆိုရင်စိတ်များတာကြောက်ရွံ့တာစိတ်ပူပန်နေတာစတဲ့စိတ်ကံစားချက်တွေလျော့ပြောင်းလာတဲ့အခါခေါင်းကိုက်လာပါတော့တယ်။ဒါကြောင့်စိတ်ဖြစ်စည်းမှုများအောင်ဖြည်းဖြည်းချင်းပြန်လျှော့ချပေးဖို့လိုပါတယ်။အရက်တောက်သုံးမှုများခြင်းပိတ်ရတိုင်းအရက်ဘီယာတောက်သုံးနေမယ်ဆိုရင်လည်းခေါင်းကိုက်ဝေဒနာပုံမှန်ဖြစ်ပေါ်နိုင်ပါတယ်။American Migraine Foundation ရဲ့လိလာတွေ့ရှိချက်တွေအရအရက်နဲ့ဝိုင်ကိုလိုအပ်တာထက်ပိုပြီးတောက်သုံးလေးရှိတဲ့သူတွေဟာခေါင်းကိုက်ဝေဒနာကိုပိုပြီးခံစားရကြောင်းသိရပါတယ်။ကဖိန်းတောက်သုံးမှုများလွန်ခြင်း၊နည်းလွန်ခြင်း။ကော်ဖီကိုတနေ့၄-၅ခွက်တောက်သုံးသူတွေကဖိန်းတက်ပါဝင်တဲ့အချိုရည်တောက်သုံးမှုများတဲ့သူတွေဒါမှမဟုတ်တောက်နေကြပမာဏထက်ညွန်နေသွားတဲ့အခါမှာလည်းခေါင်းကိုက်ဝေဒနာဖြစ်ပွားစေနိုင်ပါတယ်။တင့်တင့်နဲ့ကပြည့်တဲ့ပမာဏကလာခေါင်းကိုက်ဝေဒနာဖြစ်ပွားမှုနေပါစေပြီးလမ်းဆန်းတက်ကြွမှုပြီးဆွနိုင်မှာဖြစ်ပါတယ်။ကပ်ဖင်းတက်ကိုချက်ချင်းချင်းဖြတ်လိုက်ရင်လည်းခေါင်းကိုက်ဝေဒနာပိုခံစားလာရစေပါတယ်။မျက်လုံးအာရုံစူးစိုက်မှုများခြင်းမျက်လုံးအကြည့်အားဆိုင်မှုများတာမီးအလင်းရောင်ကြည့်တာများတာဖုံးတုံးများတာစတဲ့အချက်တွေရလည်းခေါင်းကိုက်ဝေဒနာပိုမှုဖြစ်ပွားစေပါတယ်။စားပုံမှန်မစားခြင်းမနှက်စားနေလေစားညစာများကိုအချိန်မှန်ပုံမှန်မစားဘူးဆိုရင်ခေါင်းကိုက်စေပါတယ်။ဗိုက်စာနေရတာနဲ့အလုံများနေလို့မစားဖြစ်တဲ့အခါအုံနောက်ကသတိပေးအချက်ပြတဲ့လက္ခဏာတစ်ခုလည်းဖြစ်ပါတယ်။အဲ့ချိန်မမှန်ခြင်းညသောအဖြစ်ခေါင်းကိုက်တာဟာမနှက်၄နာရီရနေ၉နာရီအတွင်းဖြစ်ပွားလေးရှိရဲ့လို့သိရပါတယ်။အဲ့လိုအချိန်မျိုးမှာခေါင်းကိုက်မယ်ဆိုရင်ဒါကအိတ်ဆက်တာနဲ့ဆက်ဆက်နေတာပဲဖြစ်ပါတယ်။အေးဖြစ်တဲ့အခါအိတ်ချိန်နေပါတဲ့အခါမျိုးမှာအုံနောက်ကတင်းအားတွေခံစားရပြီးခေါင်းကိုက်လာစေတာပဲဖြစ်ပါတယ်။ဒါကြောင့်ကောင်းကောင်းမွန်မွန်နဲ့အေးဝအောင်အိပ်စက်ဖို့လိုပါတယ်။ဒီချက်တွေကိုသတိထားပြီးပြင်ဆင်လိုက်မယ်ဆိုရင်ခေါင်းကိုက်ဝေဒနာမကြာခဏခံစားရတတ်တာလာပါလိမ့်မယ်။ကျန်းမာရေးနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုများတတ်တဲ့သူဆိုရင်တော့ဆရာဝန်နဲ့ပြသကြည့်ရအကောင်းဆုံးပါပဲ။အခုလိုလာပါနဲ့ပတ်သက်တဲ့ဘဝတုဒ္ဒါများအပြင်အခြားစိတ်ဝင်စားစရာခဏများကိုလည်းတင်ဆက်ပေးသွားမှာဖြစ်လို့ Facebook ပြည်သက်ကြီးလည်းစောင့်မျှော်အားပေးကြပါအောင်နော်။